ဒီနေ့ကဩဂတ်လ31ရက်နေ့စနေနေ့ညနေ 3:00 ချိန်မှာစုစုအလုပ်ကနေပြီးတော့စုစုတို့ချရတဲ့အန်ဒီဖဖဲနဲ့အင်ကယ်ဦးတနီအိမ်မှာ wedding anniversary တွေတွားနေရဖြစ်ပါတယ်ညပြင်းကိုထွက်လိုက်ရတဲ့အခါကျတော့စိတ်တွေကကြည်လင်လန်းစမ်းပြီးတော့စိတ်အမောလေးတောင်ပြေးသွားပါတယ်ကတော့အန်ဒီဖဖဲအိမ်မရောက်ခင်လမ်းမကြီးဖြစ်ပါတယ်အိမ်ထဲဝင်မှဒီမြင်းကြီးလမ်းလေးကိုဆိုရင်လည်းဆူဆဲအရင်ကတော့ကြပါတယ်ဘေးတစ်ဖက်မှာတော့ညီလေးစိုက်ခင်းလေးရှိပြီးတော့ဘောနော်ဒီရွာလေးကိုရောက်သွားသလိုခံစားမိပါတယ်ဆူဆဲရောက်သွားတဲ့အချိန်မှာဆိုရင်ချီစရချီမွန်ချီစီစီကပြီးသွားပြီမြန်ကဲမိသားစုနေနေခလေးတွေအားဆိုရင်စနိုးကျုံရဲ့စစ်တီမြေရိပ်တဲ့စစ်တီနဲ့ကားမောင်းပြီးတော့ပျော်ပါအနာယူနေတာဖြစ်ပါတယ်จุญิปินเนี่ยဖြစ်ပါတယ်။ဒီတော့ပင်ကြီးတွေဖဖဲရွယ်ပင်ကြီးတွေပူဇာပင်ကြီးတွေကူဒီလီတွေအစုံစိုက်ထားပါလေ။Faster.โอเคมาตั๋วอยู่แล้วเนาะหมูลีนี่จะจิ๋มหมูลีนี่ตะคุมาเนาะถ้าเราตะบาวะปอกได้ตอยังสปินนี่ไปได้ဆန်တို့မိုးလေးတွေတွေ့ပါတယ်တချို့မိုးလေးရတော့ရေသွားလို့စားလို့မရတော့ပါဘူးဒါစားလို့ရတဲ့မိုးလေးတွေထပ်ရှာနေပါတယ်ခုတော့ဝက်တချာပင်နာမှာပါတယ်မိုးလေးတွေကိုရပါပြီအရင်လေးကြီးတယ်အရင်လေးစားလို့ခမာတယ်ဒီမိုးလေးတွေကYou're a head.
ုဇွန်တို့ရဲ့ညလီခင်လေးကိုဒီလိုလေးနဲ့ပဲပြသခဲ့ပါတယ်။အန်ဒီပပေနဲ့ဦးဦးဒန်နီယယ်တို့စနီးမောင်းတဲ့အပေါ်မှာလေဒီနေ့စားပြီးတော့နှစ်ပေါင်းရာကျော်တာရောတထဆုံးတိုင်အောင်အတူနေထိုင်နိုင်ပြီးတော့ဖဖျားခင်ထံမှာကောင်းချီးမင်္ဂလာများစွာတုံလောင်းပြီးတော့ပါရပျော်ရွှင်သောခရီးရန်အင်တာနက်ဖြစ်ပါစေလို့ဆုမောင်း